ကူအားငယ်လာနာကျင်ပြများနဲ့ကိုရဲ့ကပါသက်ကချစ်ကိုလဲငောင်ဝေးရမယ်မတီထားဘဝကပြက်ကြရင်နဲ့သတ်တူနိုင်လို့မျိုးလားနာကျင်မှုတွေဟာတနေ့မှနေခွင့်ရသေးတာကြာကြာကြီးဆိုင်ပါလို့မာတဲ့ချစ်သူစကားတွေကြာကြောင်ငါဘွားတောင်သာမပိုင်ခဲ့ပါတိုက်ပွဲတန်ဒီကြောင်မိကိုနားထောင်ဒါကြောင့်များကောင်းစားဖို့ရင်းရှိတန်းကြောင်နေတဲ့တမတော်သားတယောက်ငါကြောင့်တိုင်ပြီးငါမိပါလဲချစ်သူကိုထားခဲ့ရမှာပဲလျှောက်တဲ့ငါအားလျှောက်ခဲ့သမျှတန်းဒီကြမ်းမသိတွန်းနေသမျှခဏခေါက်ဖြတ်ချာအနောက်မှာတိုင်ပြီးဘေးမှာရဲပေါ်ရှေးမှာရန်သူရင်မတမချစ်ဆုံးတယောက်ကိုလွမ်းလို့ညာဘက်တမတန်းတမိတာရန်ကိုတနက်ကိုထမ်းလို့မနဲ့ဆိုတယောက်ကိုဝေးရမဖြစ်ကိုတွေးညီနဲ့လို့내생야사생야치투라크나떠내긴데미야떠떠니쪼피아토고쪼고에야가대회내마쉬블레타게가세쿠이에이마치야투내위히내떠다게데에라에디우이지레마호스미기테마나젠다마포드니드리야타이투치미데송뢰잡봉세요쿄쿄디나떠떠모피보시가들로딴따미라서쥐디타이뽀삐로온라추삐로가젠다마데니고싸네마떠히야투이โอ้สู้ท้าวเนี่ยหน้าตอนนี้แต่ยารีฟันโมเฟติตาฟูริตาโรเซอามาคันไอบูสู้ยาเลมาท้าวพามาเลนไอบูดาวิเมเลกูเยกันจะมาสิคายมูตายเมโอฮาสุจายาမြင်နေကလွယ်စေခွေးနဲ့ဆိုပြီးရှင်းနေကြတဲ့ငါရှင်းနေနာတယ်တို့ပတ်ကိုဝင်ကြည့်အောင်အမိန်နဲ့တောင်းဝင်ဝင်တဲ့အသက်ချေတဲ့အင်္ဂါတွေအလုံးသိပြီးဆုံးမစင်ကုန်ယူရပက်တဲ့တတ်တုံးခေတရားသောစစ်ကိုရှင်းပြရဲဘော်သေးတဲ့နာမည်မဆုံးရှင်မကချမ်းသာပေမဲ့ချစ်သူငါပေါ်တစ္ဆာရှိလို့ဝမ်းသာသေးတယ်အသက်ကိုလူလိုပြေလွှတ်နေလဲသူ့ကိုလွမ်းသာမမေးနဲ့တန်းတာသေးတယ်ဟိုရင်ကတို့ချစ်သူကခန်းကနာမည်စင်ချက်ခန်းသာတွေ့တဲ့စီမျောနေငါနာကျင်ငယ်ကြည်စံများတွေ့တယ်我是超级那段呢